နေ့မှာတော့တဘာဝတရားကြီးနဲ့ထိတွေ့ဖို့ရိုးကနေနိုင်ဝလောက်ကားစီးသွားရတဲ့မောင်ဆူရိုမီကိုကျွန်တော်သွားခဲ့ပါတယ်သွားဖို့အတွက်ကားနဲ့ဆင်စီရပါတယ်အင်ကနေဘူတာအထိကားတစ်ဆင်ဘူတာကနေတောင်ကြီးအထိကားတစ်ဆင်စီရပါတယ်တောင်ကတစ်ပင်တွေအုပ်ဆိုင်ပြီးတော့သင်းဆူဆူနဲ့တော်တော်လေးကိုလှပါတယ်တောင်ကိုကေဘယ်ကားနဲ့လေးတက်လို့ရပါတယ်တောင်ကြီးမှာခီးသွားဘတ်စကားတွေကိုလည်းတွေ့ခဲ့ပါတယ်ကားတွေကတော့ကျွန်တော်အကြိုက်ပဲဂျပန်ကားတွေပါဒီလိုနဲ့ကျွန်တော်စပြီးတော့တက်ခဲ့ပါတယ်တောင်ရဲ့၄ပုံတစ်ပုံလောက်ကိုရောက်တော့အဆောက်အအုံဟောင်းလေးတစ်ခုကိုကျွန်တော်တွေ့ခဲ့ပါတယ်။တယောက်တည်းသွားတာဆိုတော့တော်တော်လေးလဲကြောက်ဖို့ကောင်းပေမဲ့စိတ်ဝင်စားစရာလည်းကောင်းပါတယ်။အဲဒီနောက်မှာနောက်ထပ်အိမ်လေးတစ်လုံးကိုလည်းကျွန်တော်တွေ့ခဲ့ပါတယ်။ဒီလိုနဲ့ကျွန်တော်ဆက်ပြီးတော့တက်ပါတယ်တက်နေရင်လည်းမိုးကရုတ်တရက်ရွာလာတဲ့အတွက်ကျွန်တော်ဒီနေရာလေးမှာပဲပြန်ပြီးတော့ဆင်းခဲ့ပါတယ်မချိနဲ့သေးတဲ့အတွက်ထပ်ပြီးတော့လာပါဦးမယ်ကြီးစုပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်